Media Group ရဲ့အပတ်စဉ် Radio အစီအစဉ်ကနေကြိုဆိုပါရစေ။ကျမတို့ရဲ့အပတ်စဉ်အစီအစဉ်ကတော့တိုင်းသားဒေသတွေကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါရစေ။ဒီတစ်ပတ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ဒေါက်တာစင်ဒီယာမောင်ဦးဆောင်မဲ့တိုင်းသားကျန်းမာရေးအဖွဲ့တွေနဲ့အမျိုးသားညီညွတ်ရေးအစိုးရတို့ပူးပေါင်းပြီးတော့ COVID-19 ကကွယ်ထိန်းချုပ်ရေးကုသရေးအဖွဲ့ကိုဖွဲ့စည်းလိုက်ပါရစေ။ရှမ်းမြောက်ဒေသဘက်မှာရှမ်းလက်နက်ကင်အချင်းချင်းကြားမှာတိုက်ပွဲတွေဆက်ဖြစ်နေပါတယ်။ကယားပြည်နယ်ဂရီနီပြည်နယ်အတွင်းကတိုက်ပွဲတွေကြောင့်ဒေသခံဂရီနီပြည်သူ 2,600 ကျော်ကဒီနေ့အချိန်ထိနေရက်ကိုမပြတ်နိုင်သေးတဲ့သတင်း။ဒီစိန်ထောင်ထဲမှာဖြစ်ခဲ့တဲ့ကြွေးကြော်ဆန္ဒပြမှုသတင်းတွေနဲ့အတူတိုင်းသားဒေသတွေကတခြားဆိုရင်လားဆရာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းဒီဘောမြို့နယ်နဲ့ကြောက်မဲမြို့နယ်အတွင်းမှာရှမ်းတိုင်းသားလက်နက်ကိုင်နှစ်ဖွဲ့ကြားမှာဇူလိုင်လတတိယအပတ်ထဲမှာပဲတိုက်ပွဲတွေဆက်ပြီးဖြစ်ပွားနေတာကြောင့်ဒေသခံပြည်သူတွေကစစ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေနဲ့သူတို့ကိုကူညီနေတဲ့သူတွေကပြောပါတယ်ဇူလိုင်လ22ရက်နေ့က RCSS SSA နဲ့ SSPP SSA တို့အကြားနှစ်ဖက်ပစ်ခတ်မှုတွေဖြစ်ခဲ့လို့တီဘောမြို့နယ်နောင်အန်ကျေးရွာအုပ်စုစင်မိုင်းကျေးရွာကဒေသခံရွာသားတွေကနောင်အန်ဖုံးတော်ကြီးကျောင်းမှာစစ်ပေးရှောင်နေကြရတယ်လို့ဒေသခံတွေနဲ့တီဘောမြို့ကအမျိုးသမီးလွတ်တော်ကိုယ်စားလှယ်တဦးကပြောပါတယ် SSPP TNL ပူးပေါင်းတပ်တွေနဲ့ RCSS တို့အကြားမှာစစ်ရေးတင်းမာမှုတွေဆက်လက်ရှိနေပြီးတော့လက်နက်ကြီးတွေနဲ့ကျေးရွာရီနာအထိဇက်တိုက်ပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီနာတဝိုက်မှာဇူလိုင်လတစ်လလုံးလက်နက်ကြီးပစ်ခတ်မှုတွေမကြာခဏဖြစ်ပွားခဲ့ပြီးတော့ဇူလိုင်လ22ရက်နေ့ကဖြစ်ခဲ့တဲ့ပစ်ခတ်မှုကအကြိမ်ကြီး10ကျော်တဲ့အတွက်တိုက်ပွဲတွေပြန်ပြီးတော့ဖြစ်လာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။ကြောင်မဲနဲ့နမ်ဆန်မြို့နယ်အဆက်မှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA တာအမျိုးသားလူမျိုးရေးတက်မတော် TNL တို့ကြားစစ်ရေးတင်းမာနေကြတာပြီးခဲ့တဲ့ဇွန်လကလေးကဖြစ်တယ်လို့ဒေသခံတွေကဆိုကြပါတယ်ရှင်ကျွေးကြော်တန်းနေပဲဖြစ်ပါတယ်ရန်ကုန်မြို့မှာရှိတဲ့အင်းစိန်ထောင်အတွင်းဇူလိုင်လ23ရက်နေ့မနက်ကကျွေးကြော်တန်းတွေသွေးသစ္စာပချင်းတန်းတွေနဲ့နှစ်နာရီကျော်ကြာလောက်ကျွေးကြော်ဆန္ဒပြမှုတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်အဲ့ဒီနေ့မနက်6နာရီ45မိနစ်အချိန်နောက်မှာကျွေးကြော်တန်းတွေကြာရလို့အပြင်ထွက်ကြည့်တဲ့အခါမှာတော့အပြင်ကခြိတက်လာသူတွေကိုမတွေ့ရဘဲနဲ့ထောင်တွင်းကကျွေးကြော်တန်းတွေတချင်းတန်းတွေဖြစ်နေတာကိုကြားရတာဖြစ်တယ်လို့အင်းစိန်ထောင်နားမှာနေထိုင်တဲ့သူတွေကပြောပါတယ်အင်းစိန်ထောင်အနီးအောက်မင်္ဂလာလုံးနားမှာကြီးပြီးမှာနှစ်ပေါင်း30ကျော်ကြာနေထိုင်နေတဲ့အမျိုးသားတစ်ခုကတော့ဒီနားမှာနေထိုင်တာအနှစ်30ကျော်ရှိလာပေမဲ့ဒါမျိုးတကားမှမကြားဘူးကြားမမရရနာဂစ်စ်တုံးကတော့ထောင်ထဲကနေတနက်တန်တစ်ချက်ကြားဘူးတာပဲရှိခဲ့ဘူးလေလို့ပြောပြပါတယ်အဲ့ဒီကြွေးကြော်တန်းတွေကအင်းစိန်ထောင်အတွင်းနိုင်ငံရေးသမားတွေထားတဲ့တီးတဲ့အဆောင်ဘက်ကဖြစ်နိုင်တယ်လို့လည်းအဲ့ဒီလူကဆက်ပြောပါရယ်ဒီကြွေးကြော်တန်းတွေနဲ့အတူအင်းစိန်ထောင်အတွင်းကိုစစ်ကောင်စီကကားတွေဝင်သွားတဲ့ရုပ်သံဗီဒီယိုကလစ်တချို့လည်းအင်တာနက်ဆာမျက်နှာပေါ်မှာတက်လာခဲ့ပါရယ်နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကအခုဖြစ်တဲ့အင်းစိန်ထောင်အတွင်းဆန္ဒထုတ်ဖော်မှုတွေနဲ့ပတ်သက်ပြီးတော့အကျဉ်းသားတွေပေါ်ပြင်းထန်ပြီးတော့လူသားမဆန်စွာညှဉ်းပန်းနှိပ်စက်ခြင်းတွေကိုထောင်အာဏာပိုင်တွေနဲ့စစ်အုပ်စုကရည်ရွယ်ချက်ရှိရှိနဲ့ကျူးလွန်မှာကိုများစွာစိုးရိမ်မိတယ်လို့ဇူလိုင်လ23ရက်နေ့မှာအရေးပေါ်ထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ထားပါတယ်။အင်းစိန်ထောင်အတွင်းကဆန္ဒပြမှုပြီးမှာတော့အမျိုးသမီးတည်တဲ့အဆောင်ဘက်ကိုစစ်တပ်ဘက်ကဝင်ရိုက်ခဲ့တဲ့အတွက်အမျိုးသမီး9ယောက်လောက်တေဆုံးနေဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သတင်းဌာနကတိကျအတည်ပြုချက်ရယူနိုင်ဖို့စူးစမ်းနေတော့ဖြစ်ပါတယ်။နိုင်ငံတကာအစိုးရတွေအနေနဲ့လည်းမတရားဖန်ဆီးထိမ့်သိမ်းခံထားရတဲ့အကျဉ်းသားတွေရဲ့အသက်ရှင်တန်ခွင့်နဲ့အမြန်ဆုံးလွတ်ပေးရေးတို့အတွက်အာဏာသိမ်းစစ်အုပ်စုကိုအဖက်ဖက်ကနေဖိအားပေးကြဖို့ AAPP ကတောင်းဆိုထားပါတယ်။ AAPP ရဲ့ထုတ်ပြန်ချက်တွေအရအကျဉ်းထောင်တွေနဲ့စစ်ကြောရေးစခန်းတွေမှာစစ်အာဏာရှင်စန့်ကျင်ရေးຫນွေဦးတော်လှန်ရေးအတွင်းမှာဇူလိုင်လ23ရက်နေ့အထိဖန်ဆီးခံထားရတဲ့သူကစုစုပေါင်း 9,358 ဦးရှိတယ်လို့သိရပါတယ်။ဒီတမုန်တီတံကတော့ရန်ကုန်မြို့နယ်အတွင်းမှာရှိတဲ့မြို့နယ်အတော်များများမှာကြားခဲ့ရတဲ့အတံမှာဇူလိုင်လ23ရက်နေ့ညမှာရန်ကုန်မြို့အတွင်းကမြို့နယ်အလုံးနီးပါးဟာတမုန်တီပြီးတော့
အကျဉ်းအောင်တွင်ကဆန္ဒပြတဲ့သူတွေနဲ့အတူရက်တီချောင်းကိုပြည်သူတွေကဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်ရှင်ကယားပြည်နယ်ပရူစုမြို့နယ်နဲ့ဘောလခဲမြို့နယ်အတွင်းမှာစစ်ကောင်စီတပ်ကစစ်အင်အားတိုးချဲ့မှုတွေရှိနေတာကြောင့်စစ်ရှောင်း2600ကျော်နေရက်ကိုမပြောင်းနိုင်သေးဘူးလို့စစ်ရှောင်းတွေကိုကူညီပေးနေတဲ့ဂရနီလူငယ်တွေကပြောပါရယ်ဇူလိုင်လ18ရက်နေ့နဲ့19ရက်နေ့မှာအဲ့ဒီဒေသတွေထဲမှာဂရနီတပ်မတော် KA ဂရနီအမျိုးသားများကာကွယ်ရေးတပ် KNDF ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတဲ့နောက်ဒီနေ့အချိန်ထိနှစ်ဖက်ကြားစစ်ရေးတင်းမာနေပြီးတော့စစ်ကောင်စီဘက်ကဇက်တိုက်အင်အားတွေတိုးချက်နေတယ်လို့ KNDF ကတာဝန်ရှိသူတို့ကပြောပါရယ်။အဲဒီနေ့ကစပြီးတော့ဖြစ်ခဲ့တဲ့တိုက်ပွဲတွေကြောင့်ဘောလခဲမြို့နယ်နမ်ဖေးကျေးရွာအနီးတစ်ဝိုက်ကကျေးရွာပေါင်း9ရွာကဒေသခံ2600ကျော်ကဒီနေ့ချိန်ထိထွက်ပြေးနေရပြီးတော့အရေးပေါ်အကူအညီတွေလည်းလိုအပ်နေတယ်လို့သူတို့ကိုကူညီပေးနေတဲ့ဂရနီလူငယ်တယောက်ကပြောပါရယ်။ပလဲလဲပလိုဒီခိုကလီလျာကလောဒူဒေါ်ဆဲခူနန်ခီမိုနဲ့နန်ဖဲရွာတွေတဲကဒေသခံရွာသား2629ဦးအတွက်ဆောင်းမိုးကချင်းအောင်စီးနဲ့စားနပ်ရိက္ခာတွေလိုအပ်နေတယ်လို့သူကပြောပါရယ်အမျိုးသမီးအသုံးဆောင်ပစ္စည်းတွေနဲ့လသားအရွယ်ကလေးငယ်တွေအတွက်လည်းအသုံးဆောင်ပစ္စည်းတွေလိုနေတယ်လို့ဆိုပါရယ်ဇူလိုင်လ20ရက်နေ့မှာစစ်ကောင်စီတပ်ကပရူဆိုဘောလခဲတကြောနဲ့အဲ့ဒီအနီးတစ်ဝိုက်ကိုစစ်အင်အားတိုးချဲ့မှုတွေစစ်ရေးလှုပ်ရှားမှုတွေလှုပ်လာတဲ့အပြင်ရွာသားတွေအပေါ်ကိုလည်းစစ်ရေးပစ်မှတ်ထားပြီးတော့ပစ်ခတ်မှုတွေဇက်တိုက်လှုပ်ဆောင်နေတယ်လို့ Crini Information Center ကထုတ်ပြန်ထားပါတယ်။ကယားပြည်နယ်အတွင်းဇူလိုင်လတတိယအပတ်တွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်လွယ်လင်လေးဘက်ကလည်းဒေသခံ9000ကျော်စစ်ဘေးလွတ်ရာတောတောင်တွေထဲမှာတိမ်းရှောင်နေကြရပြီးတော့ပရူဆိုဘောလခဲမြို့နယ်တွေကစစ်ရှောင်2600ကျော်လဲတောတောင်တွေထဲမှာတိမ်းရှောင်နေကြရတဲ့အတွက်သူတို့တွေကအခက်အခဲအမျိုးမျိုးနဲ့ရင်ဆိုင်နေကြရတယ်လို့အခုမြင်ပေးနေသူတွေကဆိုကြပါတယ်ရှင်။ COVID-19 နဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ကိုဆက်ပြီးပြောပြပါမယ်။ COVID-19 ကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းတွေကိုထိထိရရလှုပ်ဆောင်နိုင်ဖို့အတွက်တိုင်းရင်းသားကျန်းမာရေးအဖွဲ့တွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ပူးပေါင်းပြီးတော့ COVID-19 ကာကွယ်ထိန်းချုပ်ရေးကုသရေးအဖွဲ့ CTF ကိုဖွဲ့စည်းလိုက်ပါတယ်။ဒီသတင်းကိုတော့နူးနူးကနေဆက်ပြီးပြောပြပေးပါမယ်ရှင်။ဒီဖွဲ့ကိုဇွန်လ18ရက်နေ့ကဖွဲ့စည်းလိုက်ခြင်းဖြစ်ပြီးအဖွဲ့ဖွဲ့စည်းရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးတော့ CTF အဖွဲ့ရဲ့ coordinator ညီနိုင်ရည်မူလည်းဖြစ်တန်ရင်သားကျမရဲ့ကော်မတီ EAC ရဲ့အတွင်ရည်မူလည်းဖြစ်တဲ့ဘဒူမမန်းကအခုလိုပြောပါတယ်ဟုတ်ကဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်လက်ရှိဖြစ်ပေါ်နေတဲ့အထူးသဖြင့်တော့နော်ဒီမြန်မာနိုင်ငံမှာလည်းပဲအဲကိုက်ယောဂါကြီးလိုမျိုးဆိုရှင်နေပြီးရှင်နေဖြစ်တဲ့ခါကျတော့ကျွန်တော်တို့ကတော့ကနဦးစီကားပြည်သားတိုင်းသားကျမရေးကော်မတီနဲ့ကျွန်တော်တို့လက်ရှိပေါ်ပေါက်လာတဲ့ NUG ရဲ့ဒီကျမရေးဌာနနဲ့ကျွန်တော်တို့ကရှင်နေပြီးတော့မှပဲကျွန်တော်တို့ဒီဟာကိုရေးပေါ်ဆောင်ရွက်ရမယ့်အခြေအနေဖြစ်တဲ့အတွက်ကြောင့်ဒါကိုကျွန်တော်တို့ဒီပူးပေါင်းဆောင်ရွက်နိုင်ဖို့အတွက်ကဒီ COVID-19 တော့ဆိုပြီးတော့မှကျွန်တော်တို့ဒီစုပြတ်လိုက်တာဖြစ်ပါတယ်နေဆက်ဒေသကတိုင်းရင်းသားကျန်းမာရေးအဖွဲ့အစည်းတွေစုပေါင်းထားတဲ့တိုင်းရင်းသားကျန်းမာရေးကော်မတီ EAC နဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့ကျန်းမာရေးဝန်ကြီးဌာနကတာဝန်ရှိသူတွေတွေ့ဆုံညှိနှိုင်းမှုကတဆင့် CTF ကိုဖွဲ့စည်းလိုက်ခြင်းဖြစ်တယ်လို့ဆိုပါတယ်။ဒီအဖွဲ့ကတိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့အစည်းတွေရဲ့ကျန်းမာရေးအဖွဲ့တွေကတပ်ပေါင်းစုကျန်းမာရေးအဖွဲ့အနေနဲ့လာရောက်ပူးပေါင်းခြင်းမျိုးမဟုတ်ဘဲနေမြေဒေသကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့အဖွဲ့ဖြစ်တယ်လို့လည်းပြောပါတယ်။အဖွဲ့ချင်းမှာကရင်ဒေတာ၊မွန်ဒေတာ၊ရှမ်းဒေတာ၊ကရနီဒေတာကကျမရဲ့အဖွဲ့တွင်နဲ့ NUG ရဲ့ကျမရဲ့ဝန်ကြီးဌာနတို့ပါဝင်ပါတယ်။အဓိကတော့အလုံးအဖွဲ့ဖြစ်တဲ့အတွက်ကြောင့်အလုံးနဲ့စုပွဲတဲ့အဖွဲ့ဖြစ်တဲ့ကရောတော့ကျွန်တော်တို့ဒီကျမရဲ့တပ်ပေါင်းစင်တရားမောင်ကတော့အဖွဲ့ကောင်းဆောင်နဲ့ကျွန်တော်တို့ဒီ EAC ရဲ့အုပ်ထလည်းဖြစ်တာပေါ့။တိုင်းသားကျမရဲ့ကော်မတီရဲ့အုပ်ထလည်းဖြစ်တာပေါ့။နောက်တစ်ဖက်ကတော့ဒီ NUG ကကျမရဲ့ဝန်ကြီးဌာနရဲ့ကျမရဲ့ဝန်ကြီးကျတဲ့တော်တော်ဝေဆိုကကျူပြအဖွဲ့ကောင်းဆောင်အနေနဲ့ပေါ့နော်အဲလိုမျိုးနေတော့ကျွန်တော်တို့ဥဆောင်ကိုဖွဲ့စည်းပါတာဖြစ်တယ်။ဂျန်တဲ့အဖွဲ့ဝင်တွေကတော့ကျွန်တော်တို့ဒီတိုင်းကနေမြန်မာရှိတဲ့ကျမရေးအလုပ်သားတွေနဲ့နောက်တချို့တော့ဒီကျွန်တော်တို့ရဲ့ဒီကျော်ပညာရှင်တွေတချို့လည်းပါဝင်တယ်လို့ပဲပြောရမှာဖြစ်ပါတယ်။ CTF အနေနဲ့တိုင်းရင်းသားပြည်သူတွေအားလုံးအတွက် COVID-19 ကာကွယ်ရေးအသိပညာပေးမှုတွေယောဂထိန်းချုပ်ရေးလမ်းညွှန်ချက်တွေကိုလှုံ့ဆော်သွားမယ်လို့ဆိုပါတယ်။နောက်ပြီးကိုဗစ်ကာကွယ်ဆေးအပအဝင်ယောဂထိန်းချုပ်ကာကွယ်ရေးမှာလိုအပ်နေတဲ့အထောက်အပံ့တွေရရှိနိုင်ရတဲ့အတွက်နိုင်ငံတကာမိတ်ဖက်အဖွဲ့အစည်းတွေနဲ့ညီနိုင်ဆောင်ရွက်တဲ့လုပ်ငန်းတွေနဲ့ COVID-19 ပြန်လည်ထူထောင်ရေးအဖွဲ့အစည်းတွေကိုဦးစားပေးဆောင်ရွက်သွားမှာဖြစ်ပါတယ်။
และชีโควิด-19กับยูกากุสมูเนตเตโซมูริกาในงานนั้นปูมุมินเตเนปีที่กุสมูริเนตเตโซมูริกาแต่งเดต้าจีรีมาตามกาเบปีเนรุเปมาเลพิปอลานิบาเรที่ยูกาพิพามูริโกกากวยเทงโชเยกุตาเยรุโกทิทิยาวยาเปโลนันพูอัจจ์แต่งเดต้าจำมาเยอพเวดูเนมิวตันยินยูเยอสุยาเอ็นยูจิโรกากโควิด-19กากวยเทงโชเยกุตาเยอพเวดโควิด-19ทักส์ฟอร์ซิตี้เอฟโกเพื่อสิไลเชนิบาเรเช จีนเนี่ยมุมมองมือเรื่องมาแต่ขังเงียบเลยมีมีจุดยอดจีบีราเช่จุดนี้ที่มีวุฒิที่ยาวยืดอยู่มือเรื่องสองปีพวกยืดจีเรื่องก็เช่นมีดมีมีสิ่งที่ในงานคิดจะดูเอทีก็เปลี่ยวไปที่เรื่องของเราสวีกันในสุสีเดนเซปีท้าไปสุไลลาสเลียนี่ก็แต่ขังเงียบเลยเช่นมีเนี่ยมุมมองมือเนี่ยนอร์เลนจีว่าก็แต่งานจะจอยเตะส่งตัวมีดมี ดอมาคอร์เรตเจ้ามาเชื่อเนี่ยข้ามายาชาวเดียวชาวกาตาวันสิดูเลยก็เว้นสัตว์ตีนายาวปีเกเรกิสันเนี่ยเป็นแต่บีชาวพิอาไลด์อ่ะพี่ป่าเลยถูกต้องดีสุดแต่ก็ดอกยืนอยู่มือเลยยืนงอจ้าเคเรตัวเป็นเนี่ยดีสุดสุดแต่เย่แต่ยาคงยงเลยมาเว้ยเป็นรูเลยจ้าหน้าคุณสิบูลาบิโอบ่เนาะ น้าทองคุณไม่ใช่เด็กเชนี่ตัวคู่มาลูกเชนี่เราเด็กอายาเด็กแล้วจะมารู้อันนี้จงเขียนเลยอารมณ์ยังสุดอ่ะที่เรามีจะมารู้ที่มีตัวมีดีกว่าสกามโมกาลูปีอ่ะไม่ได้อาพิชเชนปีอ่ะในสัตว์เดนนิมไปในสัตว์ปีอ่ะตักขันยาเดี๋ยวสุดเด็กเคสการ์ดีที่หาเนี่ยสุดเชนอันนี้ใช่ไหมพี่ปอนด์อันนั้นสิ่งสิ่งนี้เนี่ยยังไงอ่ะคุณเลือกใช้ที่ใจน่าปีนเรื่องเนี่ย เสียเป็นไปค่ะเรียกตัวนี้ทางจารย์มีดมีเรียบบ่เหมือนจะตัดผิดจากกูเลยสิ่งนั้นเป็นตัวผู้นี้ก็เรียกมันเลยลีกาเสียเปล่าเลยชัวร์ดิลุงยูอพยพจากดีกาดีแต่พักการเมืองมันสูงสุดมีสิ่งอาณาชิบอนอสิอาณาชิงการอดีสิ่งนั้นเป็นตัวผู้เด็กปมจากพี่นี่จะบอนอฟิโลเชนดีมีดมีเรียกก็ อาตมาพิจารณาไม่ได้เจ้าตัดเสียดาวน์อาจารย์หมอที่ลุงยูเส้นนั้นเด็กผู้ต้องมีเด็กที่เกิดจากการยัดตั้งการยัดผู้อาจารย์ได้พิจารณาอย่างยิ่งที่อาการดอที่ลุงยูโอ้จูงลงมุขจะได้หากูจูงลงคนไปเรื่องอินทรีย์ที่วันนั้นที่เกิดจากการยัดตั้งการยัดผู้มีอาจารย์ดูอาจารย์สิ่งที่ก็ยอดเจริญไปได้พิจารณาไปได้บี มุมมองมิวเนี่ยนอร์เลนจีว่าก็ที่ได้แค่มิวตาจูก็คือเปลี่ยวไปเลยคือเขาตัวเนี้ยก็รู้ตัวว่าแต่มาชี้ชี้กันเนี่ยปีต่อมาดีหูตัวเป็นทองยี่กูดีหูจันโอรุกชินหูปาราอีนุกยอนละหัวสุดตัวละบ่เอชิมาหัวตัวบุษมาตัวเป็นหูรูปแบบทับปันเจว่าทับปันเจอินชิญูคือตัวเนี้ยตัวนี้เสียลาเปรีรูปแบบเลยที่อเมริกาตัวนี้ก็รู้ตัวว่าหูดี ตากาเลดูทบันเจ็บปีละแต่ตาดำไม่ดีมั่วอยู่ที่หัวใจผู้รอดมหัศจรรย์นะผู้อเมริกาหูยิ่งขมุกยิ่งละเนาะที่เอาองค์พ่อแม่ลูกยิ่งละลูกแต่ไม่จุลนบีคือลูกเวจีเนี่ยยอดเจริญปีละฮะแม้แค่เนี่ยจะเสียมุมเขาบุลุมุนีลีกาเปียวบาร์เลยแต่เช้ามาเลยที่เตรียมยาตามุสุรากาโรดีจมารุเปียวเนี่ยเตรียมยาตามุบ่เนาะเตรียมยาตามุกาดีเป็นสัญญาเจ็บปีละฮะกูจมารุสุรุดามเขาบุบ่เนาะที่เตรียมยาตามุสุราดีลูมุอัตัยวันมาดูที่เอากูลูกเชนเด
ပဲဆိုတာပေါ်လွင်တာပေါ့နော်ဒီနေထားတဲ့ကြောင့်ပွင့်လင်းမြင်သာပြီးမြတ်တဲ့တရားစီရင်ရေးစနစ်ဖြစ်လာစေဖို့အတွက်ဆရာနာရှင်စနစ်အမြင့်ပြတ်ဖို့လိုတယ်လို့ဆက်ပြောပါတယ်ဒီမှာနေမှာလည်းဒီလိုမျိုးဖြစ်ဆိုကြည့်တော့မှမဖြစ်အောင်ဒီစစ်သက်ဆိုတဲ့အာနာရှင်ပြုတ်ချရေးကအရေးကြီးတယ်ဆိုတာကျွန်တော်ပြောချင်ပါလေပေါ့ဇူလိုင်လ14ရက်နေ့ကတေဆုံးသူဒေါ်မခော်ရယ်ကသူ့ရဲ့လက်ကိုစပါပြုတ်ချဖို့သွားခဲ့ပြီးနောက်ပျောက်သွားခဲ့တာပါနောက်တစ်ရက်မှာပဲမိသားစုဝင်တွေနဲ့ဒေသခံရွာသားတွေကလိုက်ရှာကြတဲ့အခါမှာတော့အဝတ်စားဖျို့ဖျဲအောက်ပိုင်းဗလာပါဇက်အတွင်အဝတ်တွေပိတ်ဆို့ပြီးအသက်ခံထားရတဲ့အရုပ်အလောင်းတွေတွေ့ခဲ့တာပါမိသားစုဝင်တွေဒေသခံရွာသားတွေနဲ့အမျိုးသမီးရေးလှုပ်ရှားသူတွေကအခုလိုမျိုးအသက်ခံရတဲ့အမှုနဲ့ပတ်သက်ပြီးစစ်ခုံရုံးမှာစစ်ဆေးတာမျိုးမဟုတ်ပဲ
ပွေလင်းမြင့်သားစွာနဲ့စစ်စစ်အေးအေးယူပေးဖို့တောင်းဆိုနေကြပါခင်ဗျာ။ဒီတစ်ပတ်ရဲ့သတင်းအစီအစဉ်ကိုဒီမှာပဲရပ်နားမှာဖြစ်ပါတယ်ရှင်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကိုနားဆင်နေကြတဲ့မိမပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။